Hello မြန်မာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝါရောင်ဖြစ်နေပါတယ်အဲ့ဒီအဝါရောင်နဲ့အစင်းရောင်ဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဆိုမှဒီနေ့ဒီပြင်အားလုံး step by step လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page မှာတင်ထားတဲ့ content တွေအားလုံး original content ဖြစ်တယ် original live stream ဖြစ်တယ် original တက်ပုံဖြစ်တိုင်းသူရဲ့ page ကဘာကြောင့် page quality အဝါရောင်ဖြစ်တော့ဖြစ်လဲဆိုမှဒီဗီဒီယိုမှာအားလုံးအသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်နည်းနည်းအောက်ဆင်းတော့ဒီမှာဒီ page ရဲ့ follower ဘယ်လောက်ရှိလဲဆိုကျွန်တော် start လုပ်တော့ပါမယ်ဒီ page ရဲ့ follower ကျွန်တော်ကြည့်မှဆိုလို့ရှိရင်တော့3သိန်းအထက်ကိုရှိတဲ့အတွက်ကြောင့်မို့အရန်ကောင်းတဲ့ follower တစ်ခုဖြစ်ပါတယ်ဒီ page owner ပြောနိုင်မယ်သူရဲ့ page quality ကျွန်တော်တစ်ချိန်တော့ပြမယ် page quality မှာနည်းနည်းပါကျွန်တော်ပြပြရှင်းပြပေးမယ်ဒီ page ကိုဘယ်လိုပြပြင်သွားရမလဲဘယ်လို affiliate request ပြုတင်သွားရမလဲဆိုတော့အားလုံး process အသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်တယ်အဲ့အတွက်ကျွန်တော်ဒီမှာ page quality ကျွန်တော်တစ်ချက်နေတော့လိုက်ပါမယ် Okay ဒီမှာတစ်ချက်ကြည့်မှဆိုရင် page ရဲ့ some issue ဆိုမဲ့ page quality အဝါရောင်ဖြစ်နေပါတယ်ဒီ page owner ပြောတော့သူရဲ့ page မှာအားလုံးက original content ပဲတင်ထားတယ် original တက်ပုံပဲတင်ထားတယ်ဘာအမှားတစ်ခုမှမလုပ်ထားဘူးဘာကြောင့် page quality အဝါရောင်ဖြစ်တော့ခဲ့လဲဘာကြောင့် hour on spend ဖြစ်တော့ခဲ့လဲပေါ့နော်ကျွန်တော်တို့ rule on spend ဆိုပြီးထည့်ရပါတယ်ဒီ rule on spend ဖြစ်တဲ့အကြောင်းရင်းက original content တင်ထားတဲ့အတိုင်းနဲ့ page admin တယောက်ထင်းနဲ့ group တစ်ခုထဲမှာပဲ content တစ်ခုကို2ခေါက်3ခေါက် sharing လုပ်လို့ရှိရင်တော့ဒီလို on spend ဆိုပြီးလာမယ်တကယ်လို့ကျွန်တော်တို့ page admin တယောက်တည်းနဲ့ဒီ page မှာတင်ထားတဲ့ content တစ်ခုထဲကို group ပေါင်းများစွာမှာ sharing လုပ်မယ်ဆိုရင်တော့နည်းနည်းကြာလို့ရှိရင်ဒီနာ has some issue ဆိုရင် page quality အနည်းဖြစ်ပါတယ်အဓိကဖြစ်တဲ့အကြောင်းရင်းဒီ on spend ဖြစ်တဲ့အကြောင်းရင်းက page admin တယောက်တည်းနဲ့ဒီ page မှာတင်ထားတဲ့ content တစ်ခုကို group တစ်ခုထဲမှာပဲ2ကြိမ်3ကြိမ် sharing လုပ်ပြီးတဲ့ tag ကတလည်းလဲ group တစ်ခုထဲမှာပဲ sharing လုပ်ပြီးတဲ့အတွက်ကြောင့်မို့ spam ဆိုပြီးထိတော့ခဲ့တဲ့ errors နဲ့ပတ်သက်လုံးဝလုပ်လို့မရဘူးနောက်တစ်ခုကျတော့လေ content တစ်ခုထဲကိုပဲ group ပေါင်းများစွာမှာ tag ကတလည်းလဲ sharing လုပ်မယ်ဆိုလို့ရှိရင်တော့ပထမ step အနေနဲ့ reach ကြမယ်ပြီးလို့ရှိရင် cadence 2ထဲမှာ limited or content issue လာမယ်ဆက်ပြီးမှအမှားလုပ်မယ်ဆိုရင်ဒီနောက်မှာ page has some issue ဆိုတော့ page quality အနည်းဖြစ်တော့ခဲ့တဲ့ errors နဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော် page မှာတင်တဲ့ content ကိုကျွန်တော်တို့ကလူအများစုချက်ချင်းရောက်ချင်တယ်ဈေးရောင်းကောင်းချင်တယ်ဆိုလို့ရှိရင်ကျွန်တော် Facebook team ကိုဒေါ်လာအနည်းငယ်ပေးပြီးမှ audience တေချာရွေးပြီးတော့ boost လုပ်သွားလို့ရှိရင်ကျွန်တော် page မှာခဏလေးဈေးရောင်းစုရကောင်းပါတယ်တကယ်လို့ကျွန်တော် sharing လုပ်လို့ဆိုရင်ကျွန်တော် page အတွက် effect အမျိုးမျိုးဖြစ်စေတယ်ပထမ step အနေနဲ့ reach ပိုင်းကကြာတော့ခဲ့တဲ့အတွက်ကြောင့်မို့ attribute စိတ်ဖို့လိုရပါတယ်တချို့ကြောင့်ရှိရကျွန်တော် video ကြည့်ရလို့ဆိုတော့သူတို့က page admin page owner နဲ့ sharing မလုပ်ဘဲနဲ့အခြားသော fake ID တည်တံ့တစ်ခုလုံးမှာဒီ page မှာတင်ထားတဲ့ content နဲ့မျိုး group ပေါင်းများစွာမှာ sharing လုပ်တယ်အဲ့လိုမျိုး sharing လုပ်လို့ဆိုရင်ပထမ step အနေနဲ့ reach တွေပဲကြာပြီးမှ page quality အနည်းဖြစ်တော့ခဲ့တယ်အဲ့ဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးအခုနကျွန်တော်ပြောတဲ့အတိုင်းပေါ့နော်တကယ်တော့ဘယ်ဥစ္စာနဲ့မှ sharing မလုပ်ဘဲနဲ့ကျွန်တော် boost လုပ်ပြီးသွားမယ်ဆိုတော့အကောင်းဆုံးဖြစ်ပါတယ်ကျွန်တော် page မှာတင်ပြီးသွားတဲ့ live stream တွေကိုကျွန်တော် page admin page owner ဘက်ကလုံးဝဖွင့်ကြည့်လို့မရပါဘူးအင်းရဲ့ wifi တစ်ခုတည်းတုံးပြီးမှအခြားဖုန်းနဲ့ဖွင့်ကြည့်မယ်ဆိုရင် wifi IP address တစ်ခုတည်းဖြစ်တော့ကျွန်တော် reach တိုးအောင်လုပ်တယ် view တိုးအောင်လုပ်တယ်ဆိုမှ reach တွေပဲချပြီးမှ page quality effect တစ်ခုမှတစ်ခုပေးတယ်ဒါမှမဟုတ်ရှင်ကျွန်တော်တို့ဒီ cadence ထဲမှာ effect တစ်ခုမှတစ်ခုပေးတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဖွင့်ကြည့်လို့မရပါဘူးကျွန်တော်ဖွင့်ကြည့်တဲ့အခါမှာကျွန်တော်ဒီ comment ပညာ reply ပြန်တဲ့အခါမှာ live stream လွှင့်လို့ပြီးတော့ခဲ့တဲ့အချိန်မှာကျွန်တော်တို့ reply ပညာပြန်တဲ့အခါမှာကျွန်တော် video လေးတွေ play ဖြစ်ပြီးသွားတာပါအဲ့လို video play လုပ်လို့မရပါဘူးတကယ်လို့ကျွန်တော် iPhone ဆိုလို့ရှိရင်ကျွန်တော် business switch ကိုသုံးလို့ရှိရင် play မဖြစ်ပါဘူးတကယ်လို့ကျွန်တော် Android phone သုံးနေဆိုရင် business switch ကိုသုံးနေဆိုရင် video auto play ဖြစ်တယ်ပါတော့တကယ်လို့ Android address ဆိုလို့ရှိရင်ကျွန်တော်ဒီ K-Dash Studio download ဆိုပြီးသုံးနေဆိုတော့အဆင်ပြေပါတယ်ဒါပေမဲ့ဒီ page မှာအခြားသောအမှားနဲ့ပတ်သက်ပြီးမှအများကြီးရှိရပါတော့ဒီ page မှာတင်ထားတဲ့ဥစ္စာလေးတွေပြီးလို့ရှိရင် तू တင်ထားတဲ့ content သူကိုယ်တိုင် like လုပ်ထားတဲ့ဥစ္စာရှိရပြီးလို့ရှိရင် sharing လုပ်ထားတဲ့ဥစ္စာနဲ့ပတ်သက်ပြီးရှိတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ကျွန်တော်အားလုံးပြပြင်တော့ဖြစ်ပြီးဒီ page ကျွန်တော် request review တင်ဖို့အစနစ်ဖြစ်တယ်ဒီနေ့ကျွန်တော်တခုပြောချင်တဲ့လူတွေတော်တော်များများအမှားလေးလုပ်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ဒီ live stream တွင်တဲ့ခါမှာနောက်ခံတခြင်းဖွင့်တာမျိုးလို့ဒီ TV တန်ဖွင့်တာမျိုးလို့ဒါမှမဟုတ်ဖုန်းကတခြင်းဖွင့်တာမျိုးလုပ်လို့ရှိရင်လည်းနောက်ခံတခြင်းနဲ့ copyright TV မှာကျွန်တော် page quality အနည်းဖြစ်တော့ခဲ့တယ်တချို့ဆို page ပါ delete ဖြစ်တော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော် live stream လွှင့်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဘေးနားမှာဘာတွေဖွင့်ထားလဲအဲ့ဥစ္စာနဲ့ပတ်သက်အားလုံး silent လုပ်ပါတကယ်လို့ TV ဖွင့်ထားတဲ့ဆိုရင်အဲ့ဒီ TV ကို silent လုပ်ပြီး off လုပ်ပြီးအဲ့ဒါမှာ live stream လုပ်ပြီးတော့အဲ့ဒါဆိုရင်ပို့ပြီးထိရမှုရှိတယ်ပို့ပြီးမှကောင်းပါခင်ဗျ okay အဲ့ဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်တော့ဒီ page ကိုကျွန်တော် request review ဘယ်လိုတော့ပြီးတင်ရမလဲဆိုပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီ page မှာအမှားနဲ့ပတ်သက်ပြီးကျွန်တော်အားလုံးဖြတ်ပြီးအားလုံး clear လုပ်ပြီး share နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီး and origin တက်ပုံမှန်နဲ့တစ်ခုနှစ်ခုတင်ထားဥစ္စာလေးဖြတ်ပြီးပြီးလို့ရှိရင် video တချို့လည်းခုနဒီနာ download ဆွဲပြီးတင်ထားတဲ့ video အားလုံးကျွန်တော်ဖြတ်ပြီးတော့ခဲ့ပြီပေါ့နော်အရင်ဆုံးကျွန်တော်ဒီနေ့တစ်ချက်ပြပေးပါမယ်
ဒီ page owner နဲ့ကျွန်တော်ဆိုအားလုံးအသေးစိတ်စကားပြောရမယ်ဒီ page owner အားလုံးနားလည်သဘောပေါက်မယ်ဒီ page owner လည်းရှေ့ဆက်ပြီးမှတေချာလေးလိုက်နာတော့မယ်ဘာညာစီပြောထားတဲ့အတွက်ကျွန်တော်ဒီ page ကျွန်တော် request review စနစ်တကျမှန်ကန်ကျွန်တော်တစ်ချက်တင်ပြီးတော့မှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင် tab active ဖွင့်ထားတယ်โอเคကျွန်တော်ဒီမှာ tab active ဖွင့်ထားဆိုရင်ကျွန်တော် request review တင်မှုအတွက်ကျွန်တော်ဒီမှာ page ရဲ့ URL link ယူရမယ့်အတွက်ကျွန်တော် page ကိုတစ်ချက်သွားပြီးမှကျွန်တော်ဒီ URL link ကိုတစ်ချက် copy ကူးလိုက်ပါမယ်လို့ရှိရင်အခုနဲ့တစ်ချက်ပြန်လာမှဒီမှာ page လုပ်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော် affiliate တင်မဲ့စာသားကျွန်တော်တခြားလေးရေးပြီးထည့်သွင်းရပါမယ်အဲ့ဒီစာသားကျွန်တော်နားလို့မရဘူးကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ဒီမှာရေးထားပြီးသားကျွန်တော်တစ်ချိန်သွားပြမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ link လေးကျွန်တော်တစ်ချက် add လုပ်ပြီးထည့်သွားမယ်အတွက်ကျွန်တော်ဒီ page ရဲ့ link ကိုတစ်ချက် copy ကူးပြီးမှကျွန်တော်တစ်ချက်ထည့်ပါမယ် okay ကျွန်တော်ဒီမှာ page ရဲ့ link ထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်စလုံးအသေးအကြီးမှာလို့မရဘူးကျွန်တော်တခြားလေးရွေးပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်မဲ့ admin account ကID တင်ပြီးတဲ့ account ဖြစ်မယ် ID တင်ပြီးအစင်းရဖြစ်မှတယ်ကျွန်တော် request review topic တင်လို့ရပါတော့ကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြချင်တာ ID တင်တာဆိုဘယ်လိုမျိုးလဲဆိုကျွန်တော်တစ်ချက်ပြမယ်ပဲတချို့ကြည့်ရတချို့ကြတော့မသိကြဘူးအဲ့အတွက်ကျွန်တော်ဒီမှာတစ်ချက်ဒီမှာ identity confirmation ဆိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်โอเคကျွန်တော်ဒီ identity နဲ့ဆိုတော့ကျွန်တော်ဒီလိုမျိုးအစင်းရောင်လေးဖြစ်မှတ်တယ်ကျွန်တော် request review topic တင်လို့ကျွန်တော်တရားမှုရှိတယ်တကယ်လို့ဒီလိုမျိုးအစင်းရောင်မဖြစ်သေးဘူး ID မတင်တက်ဘူးဆိုလို့ရှိရင်လည်းကျွန်တော် page မှာ ID တင်မှုတင်တဲ့ပတ်သက်ပြီး video နှစ်ခုသုံးခုတင်ပြထားအောင်ဆိုရှင်အဲ့ဒါတစ်ချက်တော့ကြည့်နိုင်ပါတယ်โอเคကျွန်တော်ဒီမှာအခုနကတော့စာသားကျွန်တော် copy page လုပ်ပြီးထည့်လိုက်ပါမယ်ကျွန်တော်ဆိုအားလုံးကစာလုံးအသေးအကြီးအားလုံး right ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတောင်းပန်စာနဲ့ပတ်သက်ပြီးအားလုံးရေးပြီးထည့်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page ရဲ့ URL အားလုံးထည့်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီမှာဒီအခုနကတော့ page quality အဝါဖြစ်တဲ့ဥစ္စာကျွန်တော် screenshot တစ်ခုထည့်ရပါမယ်ပြန်လာပြီဆိုကျွန်တော်ဒီမှာ page quality တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ screenshot တစ်ခုဆွဲလိုက်ပါမယ်โอเคကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီအခုနဲ့တစ်ချက်ပြန်လာပြီးမှကျွန်တော်ဒီမှာတစ်ချက်ထည့်လိုက်ပါမယ်အခုကတော့ screenshot လေးကိုโอเคထည့်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီကနေ့ဆို submit ဆိုပြီးပို့လို့ရပါပြီကျွန်တော်ဒီမှာခဏလေးဆော့မယ် internet နည်းနည်းနှီးကွင်းဖြစ်တော့ကျွန်တော် loading လေးတွေတွားနေပါတယ်ညနေပိုင်းကျ internet နည်းနည်းကြာတယ်ကျွန်တော်ဘက်ကပေါ့နော်ကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြောချင်တယ်ကျွန်တော်ဒီ pin ရဲ့ affiliate topic တင်ရတယ်ဘယ်လိုလုပ်ရလုံးဝအသေးစိတ် detail နဲ့ပတ်သက်ပြီးသိချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ private group မှာကျွန်တော်သင်တန်းခွင့်ထားဥစ္စာရှိတယ်သင်တန်းကြီးရဲ့ lifetime အတွက်2000ကျပ်ဖြစ်ပါတယ်ကျွန်တော်ဒီ page နဲ့ပတ်သက်ပြီး account နဲ့ပတ်သက်ပြီး ID keyboard နဲ့ပတ်သက်ပြီးပြီးလို့ ADS နဲ့ပတ်သက်ပြီး add register နဲ့ပတ်သက်ပြီးအားလုံးကျွန်တော်တို့ video နဲ့အသေးစိတ် detail လုပ်ပြီးကျွန်တော်ပြရှင်းပြပေးတဲ့အတွက်ကျွန်တော် group ကိုသင်တန်း joining လုပ်ဖို့နိုင်ပါတယ်သင်တန်းကြီးက lifetime အတွက်2000ကျပ်ဖြစ်ပါတယ် okay ကျွန်တော် case မှာအားလုံးက setup ဖြစ်ပြီးတော့ခဲ့တဲ့အတွက်ကျွန်တော်ဒီက send ဆိုတော့ပို့လိုက်ပါမယ်Okay ကျွန်တော်ပို့လိုက်ပြီဆိုကျွန်တော်မှာ from submit successfully ဖြစ်တော့ခဲ့ပြီဒါတော့ဒီ Facebook team တဲ့ကို 100% ကြောက်တော့ခဲ့ပြီ Facebook team ကနေ review လုပ်လိမ့်မယ်တကယ်လို့ကျွန်တော်တို့ဒီ personal account က ID မတင်ထားဘဲနဲ့ request review topic တင်မယ်တင်လို့တော့ရတဲ့အတိုင်းပဲ Facebook team ဘက်က review မလုပ်ပေးပါဘူးကျွန်တော် Facebook team နဲ့ like ချက်လို့ကျွန်တော် Facebook team ကကျွန်တော်တို့ rule လေးချပြတယ် ID တင်ပြီးတဲ့ account မှာလည်းသူတို့ review လုပ်ပြီးတော့ပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်နောက်ထပ်တင်နေကျွန်တော် request review topic တင်ရမယ်သူ့ဆက်ဒီ page quality မသိ on spam တိထားတဲ့အတွက်ကျွန်တော်ဒီ copyright နေရာနဲ့ကျွန်တော်တစ်ချက်တော့မှတင်လိုက်ရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာသူက take down လုပ်ပြီးသွားတဲ့အတွက်ကျွန်တော်ဒီဥစ္စာဒီ how to affiliate remove from content မှာကျွန်တော်ဒီ remove လုပ်တဲ့ဥစ္စာကျွန်တော်တစ်ချက် request review topic တင်ရပါမယ်အဲ့အတွက်ကျွန်တော် from ကိုတစ်ချက်နေပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page နာမည်တစ်ချက်ထည့်ရမယ်အတွက်ကျွန်တော်ဒီ page home ကိုကျွန်တော်တစ်ချက်ပြန်သွားမယ်ကျွန်တော်ဒီ affiliate တင်လာတော့တချို့တွေနည်းနည်း simple ရှိမှာပေါ့ဒါပေမဲ့ကျွန်တော်ဒီ page ကို setup လုပ်ရတာတော့ကျွန်တော်အားလုံးကခွာချမှုရှိပါတယ် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ fake image တခု use ထည့်ရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် page ရဲ့ URL link တစ်ချက် copy ကူးပြီးထည့်ရမယ်ကျွန်တော်ဒီ affiliate တင်မဲ့ page URL link ပေါ့နော်ပြီးလို့ရှိရင်ဒီအောက်မှာဆိုကျွန်တော်စာသားတစ်ခုကျွန်တော်ရေးပြီးထည့်တော့အဲ့ဒီစာသားကျွန်တော်ဒီ တောင်းမဲ့စာနဲ့ပတ်သက်ပြီးရေးပြီးထည့်တော့ရမှာပေါ့နော်ကျွန်တော် address ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီစာသားကျွန်တော်ရေးပြီးထည့်တော့အခုနောက်တော့ကျွန်တော်ဒီအပေါ်စာသားရေးပြီးထည့်တယ်အခုတစ်ခါကျွန်တော်ဒီအောက်ကစာသားရေးပြီးထည့်မယ်ကျွန်တော်ဒီနေရာဆိုလို့ရှိရင်ကျွန်တော်ဒီ page ရဲ့ URL link ကိုကျွန်တော်တစ်ချက် changes လုပ်ပြီးတော့ရပါမယ်အဲ့တော့ကျွန်တော်ဒီ page URL link တစ်ချက် copy နဲ့ဒါလည်းကြအားလုံးအသေးစိတ်လုပ်ပြီးသွားရပါတော့တချို့ကျတော့လည်းကျွန်တော်ဗီဒီယိုကြည့်မတေချာလေးလုပ်ပြီးသွားတဲ့ခါမှာအားလုံးအဆင်ပြေကြတယ်တချို့ကျတော့လုပ်တဲ့ခါမှာပေါ့နော်ဒီ VPN ဖြစ်တာတစ်မျိုးပြီးလို့ရှိရင်လည်းဒီဘယ်မှာ account ID မအောင်တာတစ်မျိုးပေါ့နော်အကြောင်းအမျိုးကြောင့်မကောင်းတဲ့ဥစ္စာတွေရှိရအဲ့တော့ကျွန်တော်ဗီဒီယိုတေချာလေးကြည့်ပြီးမှလိုက်လာပြီးသွားပါလို့ကျွန်တော်ပြောချင်တယ်ဥစ္စာ copy ကူးပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်မယ်ပြီးလို့ရှိရင်အခုနောက်တော့ဒီ page ကိုလေးအဝါဖြစ်တဲ့ဥစ္စာတစ်ချက် attach လုပ်ထည့်မယ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းကျွန်တော် send ဆိုတော့ပြီးလို့ရှိရင်ကျွန်တော်တစ်ချက်အမှတ်ချစ်ပြီးမှကျွန်တော်ဒီမှာ sign ထိုးရပါမယ်ပြီးလို့ရှိရင်ကျွန်တော် send ဆိုတာပို့မယ်
โอเคဒီလိုမျိုးပို့လို့ရှိရင်ဒီမှာဆို review ဖြစ်နေခဏရေပေါ့နော်ဒီမှာက file တစ်ချက်တောင်းနေဒီမှာ from submit successfully ဖြစ်တော့ခဲ့ okay ကျွန်တော်ဒီ step အားလုံးပို့လို့ပြီးတော့ခဲ့ပြီးတော့ကျွန်တော် page ကအောင်မြင်သွားခဲ့ပါပြီ okay ကျွန်တော်ဒီလိုမျိုးပို့လို့ပြီးတော့ခဲ့လို့ကျွန်တော် page ကနည်းနည်းကြာသေးတယ် response မလာသေးဘူးဆိုလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းလာပြီးမှကျွန်တော်ဒီမှာဆို basic health center ဆိုရှိရ basic business health center ဆိုမှကျွန်တော် Facebook team နဲ့ live chat ထိုင်တော့ရတာပေါ့နော်ထိုင်တော့မယ်ဆိုရင်ကျွန်တော် live chat ထိုင်ကြလို့ဒါကျွန်တော်တစ်ပတ်အတွင်းမှာသူတို့ဒီ Facebook team ကနေကျွန်တော်ဒီ support box နဲ့သူတို့စာပို့လာမယ်ဒါမှမဟုတ်ကျွန်တော် email မှာစာပို့လာမယ်အဲ့မှာတစ်ချက်ကြည့်မယ်ကျွန်တော်ရဲ့ဒီ page ရဲ့ URL link နဲ့ page quality အောက်ပြီးတော့ screenshot ဆွဲပြီးကျွန်တော်ထည့်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအခုနကတော့စာသားလေးကျွန်တော်တစ်ချက် copy ပြီးမှ page လုပ်ပြီးထည့်ပြီးတော့မှဆိုသူတို့ဘက်ကလည်းမြန်မြန်ဆန်ဆန် check out လုပ်ပြီးမှ page quality စင်းအောင်လုပ်ပေးပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ခုပြောချင်အခုလိုမျိုး review ပါညာတင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော် page မှာ content ပါညာပုံမှန်တင်သွားရမယ်ဒါပေမဲ့ကျွန်တော်အမှားတစ်ခုမှလုပ်လို့မရပါဘူးကျွန်တော် page မှာတင်ထားတဲ့ content တွေကျွန်တော်ကိုယ်တိုင်အခြားသော group အခြားသော profile မှာ sharing လုပ်လို့မရပါဘူးအင်ရ wifi တစ်ခုတည်းတောင်းပြီးမှအခြားညီကောင်မောင်တို့ဖုန်းနဲ့ sharing လုပ်မယ်ဆိုလို့ရှိရင်တော့ different device ဖြစ်ပေမဲ့ဒါပေမဲ့ wifi ကတော့တစ်ခုတည်းဖြစ်တယ်ကျွန်တော် wifi address နဲ့ပတ်သက်ပြီးသူတို့စာညှိပြီးသွားတဲ့အတွက်ကျွန်တော် sharing လုပ်လို့မရပါဘူးတကယ်လို့ကျွန်တော် page မှာတင်ထားတဲ့ content တွေမဖြစ်မနေတအား share ချင်တယ်ဆိုလို့ရှိရင်တော့အခြားဖုန်းတစ်လုံးဖြစ်ရမယ်အခြား internet တစ်ခုဖြစ်ရမယ်အခြား Facebook account တစ်ခုဖြစ်ရမယ်အဲ့ဒါမှ24နိုင်မှာ group မှာနှစ်ခေါက်လောက်ပဲ sharing လုပ်လို့ရတဲ့အတွက်ကြောင့်မို့ sharing မလုပ်တော့အကောင်းဆုံးဖြစ်ပါတယ်ဒီနေ့ဒီတူမှာဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးနဲ့ page နဲ့ပြည့်စက် account မှာပြည့်စက်အဲ့ဒါတခုကြုံတွေ့လာခဲ့လို့ရှိရင်အပေါ် Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးအဆင်ပြေကြပါစေအားလုံးကျေးဇူးတင်ပါတယ်